န္တလေးတိုင်းမုံကုတ်မြို့ကိုလက်တလောမှာတန်းတက်မတော်တရားနယ်ကစီမံအုပ်ချုပ်မှာဖြစ်ပြီးလာမယ့်နှစ်2025မှာဂျာကာလာတော်လှန်ရေးအစိုးရတရားနယ်နဲ့အရက်သားတွေပူးပေါင်းပြီးပူးတွဲစီမံအုပ်ချုပ်တဲ့အစိုးရပေါ်ပေါက်ဖို့ကြိုးပမ်းမယ်လို့တရားနယ်အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တာဖုံကျော်ကပြောပါတယ်။တစ်တုံညာနှစ်ခုစစ်စင်အပိုင်းနဲ့အတွင်းတရားနယ်ကတိမ်ပိုက်ကအုပ်ချုပ်နေတဲ့ကြောင်မဲမိုးကုတ်မိုးမိတ်စတဲ့မြို့တွေကိုဩဂုတ်လ15ရက်ကနေ18ရက်အထိတရားနယ်အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တာဖုံကျော်နဲ့ဗဟိုအထွေထွေအုပ်ချုပ်ရေးဌာနမှဗိုလ်မှူးချုပ်တာကူဇတ်တို့အဖွဲ့သွားရောက်ကကွင်းစင်းလေ့လာခဲ့ပြီးဩဂုတ်လ18ရက်ကမိုးကုတ်မြို့ခံပြည်သူတွေကိုတွေ့ဆုံခြင်းဗိုလ်ချုပ်တာဖုံကျော်ကအထက်ပါအတိုင်းပြောကြားတာလို့တရားနယ်ကထုတ်ပြန်ပါတယ်။လက်တတော်ကာလအတွက်မိုးကုတ်မြို့အုပ်ချုပ်ရေးလုပ်ငန်းတွေကိုတရားနယ်ကတာဝန်ယူဆောင်ရွက်သွားမှာဖြစ်ပြီးလာမယ့်2025မှာဂျာကာလာတော်လှန်ရေးအစိုးရတရားနယ်နေနဲ့အရက်သားများပူးပေါင်းပြီးအုပ်ချုပ်ရေးလုပ်ငန်းပူးတွဲစီမံအုပ်ချုပ်တဲ့အစိုးရပေါ်ပေါက်နိုင်ဖို့ကြိုးပမ်းသွားမှာဖြစ်တယ်လို့ဗိုလ်ချုပ်တာဖုံကျော်ကပြောခဲ့တယ်လို့တရားနယ်ကဖော်ပြပါတယ်။မိုးကုတ်မြို့နယ်ကမိဘပြည်သူတွေနဲ့တွေ့ဆုံစဉ်ဗိုလ်ချုပ်တာဖုံကျော်ကတော်လှန်ရေးရည်ရွယ်ချက်နဲ့အဖွဲ့အစည်းရဲ့မူပေါ်လစီကိုရှင်းလင်းတင်ပြပြီးမြို့တွင်းစီပင်တာယာရေးနဲ့ပြည်သူတွေအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုစောင့်ရွက်သွားမယ်အကြောင်းပြောကြားတယ်လို့ဆိုပါတယ်။မိုးကုတ်မြို့နယ်၌တနိုင်တပိုင်အသေးစားကြောက်ရှာဖွေရေးလုပ်ငန်းနဲ့ရိတ်ခါများအလွယ်ကူစွာတည်ယူနိုင်ရေးတို့ကိုအဆင်ပြေချောမွေ့စေဖို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဗိုလ်ချုပ်တာဖုံကျော်ကပြောခဲ့ပါတယ်။ဗဟိုအထွေထွေအုပ်ချုပ်ရေးဌာနမှဗိုလ်မှူးချုပ်တာကူဇက်ကမြို့ရင်းအုပ်ချုပ်ရေးရန်ရာပြန်လည်လက်ပတ်နိုင်ဖို့သက်ဆိုင်ရာအုပ်ချုပ်ရေးဌာနတွေနဲ့ပူးပေါင်းပါဝင်ကြဖို့တွေ့ဆုံပွဲမှာတက်ရောက်လာတဲ့မြို့မိမျိုးပါတွေကိုတိုက်တွန်းပြောဆိုခဲ့တယ်လို့တရားနယ်ကဖော်ပြပါတယ်။ကဘာကျော်ဗရမားမြေအပါဝင်တန်ဖိုးကြီးကြောင်းမြတ်ယတနာမျိုးစုံတူးဖို့ထွက်ရှိတဲ့မန္တလေးတိုင်းအထက်ပိုင်းရှမ်းမြောက်ဒေသနဲ့ထိဆက်နေတဲ့မိုးကုတ်မျိုးကိုတရားနယ်နေနဲ့ပူပေါင်းတက်တွေကဇူလိုင်24ရက်မှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာအဖွဲ့ဝင်73ဦးပါမိုးကုတ်မျိုးစီမံအုပ်ချုပ်ရေးကော်မတီကိုဖွဲ့စည်းပြီးအုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေတယ်လို့တရားနယ်တွေသတင်းနဲ့ပြန်ကြားရေးတာဝန်ခံလွေဦးကအမတ်ပီကိုပြောပါတယ်။မိုးကုတ်မြို့စီမံအုပ်ချုပ်ရေးကော်မတီကိုကာကွယ်ရေးအုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးနဲ့ကျန်းမာရေးဆိုပြီးကဏ္ဍ၄ခုခွဲကဖွဲ့စည်းထားတယ်လို့ဆိုပါတယ်ဒီကော်မတီကိုတော့ကျမတို့လုံခဲ့တဲ့ဒီအပတ်တုန်းကစတဲ့ဖွဲ့စည်းတာဖြစ်ပါတယ်ဒီကတော့ဒီအမျိုးသမားတို့အတဲ့အုပ်ချုပ်ရေးလုပ်ငန်းဒီကောင်းမစွာလောက်ပဲနိုင်ပေါ်နေအုပ်ချုပ်ရေးလုပ်ငန်းတွေတရားဥပဒေစိုးမိုးတရားဥပဒေစိုးမိုးရေးလုပ်ငန်းတွေရှိစေဖို့ကျမတို့စီစဉ်ဆောင်ရွက်တာဖြစ်ပါတယ်အမှဆိုရင်တော့အကောင့်တီဝင်နေတဲ့ကျတော့ကျမတို့ဟောကျန်ပြတ်ဆက်တယ်နဲ့ဒီပါမင်းပြည့်တူပူတွဲနေနေမကုတ်ပြွာလေးပါရှိမယ်နောက်ပြီးတော့ယမီရခတဲ့ကျမတို့ဒီကော်မတီမှာပါဝင်စေခဲ့တာဖြစ်ပါလေလက်ရှိမှာမြို့စီမံအုပ်ချုပ်ရေးကော်မတီကလုပ်ငန်းတွေစတင်လက်ပတ်နေပြီလို့လွေးဦးကပြောပါတယ်ဟုတ်ကဲ့လက်ရှိကတော့ company တွေဖွဲ့စည်းပြီးတော့မှဒီမြို့တွင်းမှာလိုအပ်တဲ့အုပ်ချုပ်ရေးရန်ရာတွေစတဲ့အကောင့်တွေပေါ်လို့ပုံပေါ်ဆောင်ရနေပါပြီ။ဒီအုပ်ချုပ်ရေးမကပေါ့နော်အခြားလိုအပ်တဲ့အထူးသဖြင့်ဒီကျန်းမာရေးဆိုတဲ့ကျန်းမာရေးလုပ်ငန်းတွေလည်းပဲနိုင်ဖို့ဒီမှာတို့စီစဉ်ဆောင်ရနေတယ်။တခြားတော့လုပ်ငန်းတွေကလည်းအလိုပဲဆက်လုပ်ငန်းတွေလည်းပဲနိုင်ဖို့စီစဉ်ဆောင်ရနေတယ်ပူထပ်ပြီးဖြစ်ပါတယ်။မိုးကုတ်မြို့ကိုမူရစေဝါကင်းစင်နေမည်ဖြစ်စေအများပြည်သူအေဂျင်စွာနေထိုင်စေခိုးဆိုးလူရဲမရှိစေရင်းနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုဦးစားပေးလုပ်ငန်းစဉ်တရက်အနေနဲ့လှုပ်ဆောင်နေတယ်လို့လည်းတရားနယ်ကထုတ်ပြန်ထားပါတယ်။လက်ရှိမိုးကုတ်မြို့တွင်ပုံမှန်အတိုင်းလက်ပတ်လှုပ်ရှားနေပြီဖြစ်ပေမဲ့ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေဆဲဖြစ်သလိုမိုးကုတ်မြို့ဘက်ကုန်စည်စစ်ဆင်မှုတွေကိုစုံစုကရသလောက်ပိတ်ဆို့ပြတ်တောက်ထားလို့မိုးကုတ်မြို့မှာကုန်စည်နှုန်းတွေလည်းမြင့်တက်နေဆဲလို့မြို့ကန်တွေကပြောပါတယ်။လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်းနေရင်တွင်းရှိနေပါကရေရောက်ခန်းဘုံကိုကျင်းနဲ့နေရင်ထူးထူးရှိတဲ့အခန်းတွေပုံကိုပါ။ဇဝဲလိုမျိုးအကာအကွယ်အဝင်ပြီးဦးကောင်းကိုလက်နက်ဖက်နှုတ်ဒရောင်နဲ့မြေကြီးကိုထောက်ကမှောက်လျက်နေပါ။ဒရင်ပေါက်နဲ့အဝေးဆုံးမှာနေပါ။